အသက်15နှစ်အရွယ်အမျိုးသမီးငယ်ကိုမူရင်ဆေးဝါးပါတယ်လို့ယူဆရတဲ့အချိုရည်တိုက်ပြီးတော့တာမယားပြုကျင့်တဲ့ဖြစ်စဉ်မှာအမှုတိဆောက်ဖို့ကြံ့ကြာနေတဲ့အတွက်မိသားစုဝင်တွေရဲ့ဝေဖန်မှုတွေရှိနေပါတယ်ဥအားကသတင်းပေးပို့ထားပါတယ်ရှင်ကမာယုံမြို့နယ်မှာနေထိုင်တဲ့အသက်15နှစ်အရွယ်ကိုရန်ချောင်းသူလေးဟာစက်တင်ဘာလ5ရက်နေ့ကပျောက်ဆုံးသွားခဲ့ပြီးအခုလိုဖြစ်မျိုးကြုံတွေ့ခဲ့ရတာပါကိုရန်ချောင်းသူမျိုးသမီးငယ်ကိုတရားခံလို့ဆွဆွဲခံရတဲ့အသက်20ဝန်းကျင်ရှိတဲ့တန်ကူကူမောင်ဆိုတဲ့သူကစက်တင်ဘာလ9ရက်နေ့နေ့လယ်ပိုင်းကလယ်ရန်စင်တာရှိမှချင်းဆိုခဲ့ပါတယ်။အဲဒီနောက်လိမ္မော်ချိုရီတိုက်ခဲ့ပြီးမျိုးသမီးငယ်သတိလက်သွားချိန်မှာတန်ကူကူမောင်ရဲ့အင်ကနေတဆင့်ဟိုတယ်ကိုခေါ်ဆောင်ခဲ့ပြီးစက်တင်ဘာလ10ရက်နေ့မနက်ပိုင်းအထိအာရမပြုကျင့်ခဲ့တယ်လို့သိရပါတယ်။ကိုတန်ကူကူမောင်ဆိုသူကိုစက်တင်ဘာလ10ရက်နေ့မှာတကုံမျိုးသမီးပိုင်းမျိုးနယ်ကဟိုတယ်တစ်ခုမှာရှေတက်ဖုံဝင်နေတဲ့ပရာဟိတအဖွဲ့ကဖယောရှာဖွေခဲ့စမှာမိန်းကလေးနဲ့အတူတွေ့ရှိခဲ့တာပါ။ "သူကအခုအိမ်ရောက်တဲ့ဒီအိုက်ဒေမော်ရွေးတောင်းရောက်တဲ့သုံးရက်လောက်ထိဝဲကလေးอ่ะလေးမော်ရွေးတောင်းအဲ့လေးမော်ရွေးကဟိုနောက်ပြီးစိတ်တွေကရမ်းကြီးလာကလေးอ่ะသူကမိဘတွေပဲမှတ်မိတယ်ကလေးอ่ะပိန်ထိုးပြီးတော့ရွက်ွေးနေရတယ်ညိုးနေပြီးတော့ဒီပါးတွေဆိုလည်းကလေးอ่ะခြောင်းခြောင်းပြောက်သွားတယ်ကလေးอ่ะတော်တော်လေးကိုသုံးရက်ထဲတောင်မှကလေးอ่ะဒီလောက်ဖြစ်နေနောက်ရက်ပေါင်း2ရက်3ရက်နောက်2ရက်ပေါင်းတာမဟုတ်ဘူးတပတ်လောက်ဆိုကလေးอ่ะလူရုပ်တောင်ပောက်မှာမဟုတ်ဘူးမျိုးသမီးငယ်ဟာစရမလာရှဲနေကလေးကနေငုံပြန်ရောက်ခဲ့ပြီးရဲတပ်ဖွဲ့ကလက်ရှိအချိန်ထိတိကျတဲ့စစ်ဆေးမှုနဲ့အမှုတိစောက်တာတွေမရှိသေးဘူးလို့ဆိုပါတယ်။တကန့်ဟိုလေကိုကခဏခဏမသွားကြင်ဘူး။ကလေးရတဲ့စိတ်ပုံမှန်မဟုတ်တော့သူတို့ခေါ်မလားခေါ်မလားပဲကိုကစောင့်နေတာ။သူကအခုချိန်ကြီးမခေါ်သေးဘူး။ဘာမှလည်းအိမ်ဝင်လာပြီးတော့အကြောင်းမကြားသေးဘူး။မိုင်းလေးလိမ့်စာတိကျအကုန်လုံးပေးထားတယ်။ဖုန်းနံပါတ်တွေလည်းပေးထားတယ်။ဆိုတော့တကန့်ကတော့ပို့ရော။တာမန်မိမကိုကလည်းမဟုတ်ဘူး။ကလေးကိုလေကိုယ်သဘောတူလိုက်သွားရတယ်မဟုတ်အဲ့ဒါကိုသူကအခုချိန်ကြီးတကန်းတော်တော်လေးကိုပေါ့အသက်မပြည့်သေးတဲ့မျိုးသမီးငယ်ကိုတန်းကူကွန်ပိုင်းနေုံကိုခေါ်ဆောင်သွားချိန်မှာမိသားစုဝင်တွေသိရှိခဲ့ပြီးမျိုးသမီးငယ်ရဲ့မိသားစုတွေကနေငွေတောင်းခံရမှာလဲတန်းကူကွန်ပိုင်းရဲ့အမဖြစ်သူက ATM ကနေငွေထုတ်ခဲ့တဲ့အတွက်ပူပေါင်းချက်စီမှုဖြစ်မျိုးသမီးငယ်ရဲ့မိသားစုဝင်တွေကယူဆထားကြပါတယ်ဒါပြင်အသက်15နှစ်ရွယ်မျိုးသမီးငယ်ကိုလက်ခံထားတဲ့ဟိုတယ်ကိုလည်းဥပဒေအရစစ်ဆေးဆောင်ရွက်တာတွေမရှိသေးဘူးလို့သိရပါတယ်ဒီကောင်မလေးဟာဒီကောင်မလေးကိုခိုးသွားသည်ပဲဖြစ်စီမခိုးသည်ပဲဖြစ်စီတကယ်လို့မိမခိုးသွားတယ်မှန်နေဆိုရင်တော့မှဒီပစ္စံကသူ့အပေါင်းအသင်းသူ့ကိုယ်တိုင်တော်၎င်းသူ့အပေါင်းအသင်းတော်၎င်းထုတ်ရမှာမဟုတ်ဘူးမအေးနဲ့အမထုတ်ပြီးရဆိုကျွန်တော်သိကျင်တာဒီမအေးနဲ့အမနေရာပါလေဟိုဘယ်လိုပြောမလဲမအေးနဲ့အမနောက်ကနေကြံ့ရပါလိုက်ပြီးထုတ်နေရလားပစ္စံကလေးကအသင်းလည်းမပါဘူးအသက်လည်းမပြည့်ဘူးလေဒါကိုသူတို့လက်ခံထားရဆိုတော့သူတို့ပစ္စံရပြီးရောလေကျန်တဲ့လူတွေပါပဲမပြည့်ဘူးဆိုတော့ပုံစံမျိုးဖြစ်နေတဲ့ကိုအဲ့ဒါလေကျေကိုကောင်လေမာယူကထိတိရရအေးမှုတွေပေါ့မြို့သမီးငယ်ဟာလက်ရှိအချိန်ထိစိတ်ပိုင်းရုပ်ပိုင်းပုံမှန်အတိုင်းမဖြစ်သေးဘူးလို့သိရပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတရားခံလို့ယူဆရတဲ့တန်ကုကုမောင်ကိုပ926မြေဆောင်2016ပြည်မှုဆိုင်ရာဥပဒေပုံမှား363 369ကမာရွေရဲစခန်းကအမှုဖွင့်စစ်ဆေးနေပါတယ်သူဟာလက်ရှိမှာတရားဝင်စီးနီးများရှိသူလည်းဖြစ်ပါတယ်ကျွန်တော်အာကာပါ